Along my Minglava, Alone, Venema, Piantri are a dread, two way one dare, Along Germani Gang yet, Shile me, Lu Yungji de, a cool devotional message de Apianle, Gangiani lay me, Payaye a tango, Belujana Malays or Yare, then you mean lay me, Lu two way Yungji de, Jamai Boata Tarema, Payakin, a two shell lunge in Apian, Payaye a tango, Belujaki the lays or Yarego, Kuchima, Wimiani rapide, a two the pin Payaga, Jamago, Sagap Yore Kama, you buy your Apian the Lagang, Amen. အပြင်းတော်၎င်းကျမရဲ့စိတ်နှလုံးထဲမှာခံစားချက်အပြင်းတော်၎င်းဖခင်ကကျမကိုစကားပြောလေးရှိရယ်အဲ့ဒီအကြောင်းအရာလေးတွေကိုကျမဘဝတက်တေခံချက်နဲ့အညီကျမဝင်ခနေတယ်ဒီနေ့မှာတော့အိမ်မက်တွေကိုကျမတို့ဘယ်လိုပိုင်းခြားမလဲဆိုတဲ့အရာကိုကျမဝင်ခသွားချင်တာဖြစ်တယ်အဲ့တော့အိမ်မက်တွေတချို့လူတွေကပြောကြတယ်เนาะဆီယမ်းကျွန်တော်ကျမတို့အိမ်မက်တွေမှတ်တယ်ဒါပေမဲ့အဲ့ဒီအိမ်မက်ကဖခင်စီရလာတဲ
တယ်။မှာလေတစ်ချိန်လုံးကဒီရောက်ကျွန်မနားမလဲခဲ့ဘူး။အဲ့တော့ကျမရဲ့ဝိညာဉ်ကောင်းဆောင်ကကျမကိုဒီလိုပြောပါတယ်ဖယားသခင်စီကနေလာတဲ့အိမ်မက်ဖြစ်တယ်ဆိုရင်တင့်အထဲထဲမှာငြိမ်သက်ခြင်းရှိလိမ့်မယ်တဲ့နော်ယန်သူစီကလာတဲ့အိမ်မက်ကဘယ်တော့မှကျမတို့ကိုမငြိမ်သက်စေဘူးကောင်းကြီးမဖြစ်စေဘူးအားပေးတဲ့အိမ်မက်တွေမဟုတ်ဘူးအများရမှာတင့်ကို torment လုပ်တယ်တင့်ကိုညှင်းစေတယ်ကြောက်ရွံ့စေတယ်စိုးရိမ်စေတယ်တင့်ကို curse လုပ်တဲ့အိမ်မက်မျိုးတွေဖြစ်တယ်အံဖရားသခင်ထံကနေလာတဲ့အိမ်မက်တွေကတော့အများအမ်းမှငြိမ်သက်ခြင်းဖြစ်စေတယ်။အဲ့တော့တင့်ရဲ့အိမ်မက်ကဟုတ်တယ်ဖရားတင့်ရဲ့အပြစ်ကိုဖော်ပြတယ်ဆိုရင်တော့မှဖရားသခင်ထံကလာတဲ့အိမ်မက်ဆိုရင်တင့်အပြစ်ဖော်ပြခြင်းခံရရင်တော့အထဲထဲမှာငြိမ်သက်ခြင်းရှိတယ်။ဖရားရဲ့မြစ်တာကိုတင့်သဘောပေါက်တယ်။ဖရားသခင်ဘယ်တော့မှကျမတို့ကိုလေအပြစ်မတင်ဘူး။အပြစ်ဖော်ပြရင်တော့မှလွတ်မြောက်ရာနိလန်းကိုအများအမ်းပေးတဲ့ဖရားနှစ်သိမ့်ပြီးတော့ဆွဲခေါ်ပေးတဲ့ဖရားသခင်ဖြစ်တယ်။ဟာလေလုယ။အဲ့တော့ဖရားရဲ့အိမ်မက်နဲ့ယန်သူထံကနေလာတဲ့အိမ်မက်ကိုခွဲခြားပြီးသိခြင်းနဲ့ဆိုရင်တော့တင့်အိမ်မက်ကိုမက်ပြီးတဲ့အခါမှာအတင့်ထဲမှာငြိမ်သက်ခြင်းရှိသလားဆိုတဲ့အရာကိုကြည့်ခြင်းအပြင်သိနိုင်တယ်အချို့ကတော့ပြောတယ်ဖះစီရလာတဲ့အိမ်မက်ဆိုရင်သမှတ်မိတယ်တဲ့ဒါပေမဲ့ဖះစီရလာတဲ့အိမ်မက်ဖြစ်ပေမဲ့လည်းမေ့သွားတဲ့အိမ်မက်တွေအများကြီးပဲရှိပါတယ်လောကကြီးမှာလူချို့တွေကဖះစီရလာတဲ့အိမ်မက်ဖြစ်ပေမဲ့လည်းမေ့သွားတယ်ဘာလို့လဲအလုတ်ရှုပ်တဲ့အတွက်မနဲ့မိုးလင်းလင်းအချင်းအချိန်မှာအလုတ်များနေတဲ့အတွက်ကြောင့်အိမ်မက်တွေချမရင်းလိုက်ဘူးအိမ်မက်တွေကိုစင်ချင်မှုမရှိဘူးစုတောင်းမှုမရှိတဲ့အခါမှာနေ့လေလောက်ရောက်သွားတော့အိမ်မက်တွေအားလုံးကမေ့သွားပြီဖြစ်တယ်။အဲ့တော့အားပေးပြစေ over confident မဖြစ်ပါနဲ့။ငါညံအရန်ကောင်းနေငါမှတ်မိမှာပါဆိုပြီးတော့မလုပ်ပါနဲ့။တေချာကျမတို့ချရေးထားဖို့ရန်အတွက်လိုအပ်တယ်။အကယ်လို့အရေးကြီးတဲ့ message ဖြစ်တယ်ဆိုရင်တော့ဘုရားသခင်ဟာတင့်ကိုတခါတည်းမှာသင်စုတောင်းနေရင်နဲ့သင်ရဲ့အိမ်မက်တွေကိုပြန်ဖော်ပြပေးလာတတ်ပါတယ်။နောက်တော့တကယ်လို့များသင်အရေးကြီးတဲ့အိမ်မက်တွေမေ့သွားတယ်ဆိုရင်လည်းစိတ်ဓမ္မကြပါနဲ့။ဘုရားသခင်ထံမှာပြန်စုတောင်းပါ။ဘုရားသခင်ဟာတခါတည်းမှာသင်ကိုစုတောင်းနေတဲ့ချိန်မှာချိုးစိတ်ပိုင်းတွေပြန်ဖို့ပြတာတွေရှိတယ်တခါတည်းမှာလဲကျမတို့နောက်တစ်ချိန်ပြန်ပြီးတော့เนาะအဲ့ဒီအိမ်မက်နဲ့ပတ်သက်ပြီးအိမ်မက် series light ချိုးလူတွေလဲအိမ်မက်ရှိတယ်เนาะဒါရှိတယ်အိမ်မက်မျိုးစုံကျမတို့ဘဝတန်တန်တလျှောက်မှာမတ်တကြတာဖြစ်တယ်အဲ့တော့ဘုရားခင်ပြန်ပြီးတော့လဲတင့်ကိုဖို့ပြနိုင်တယ်အဲ့တော့ဒါပေမဲ့အကောင်းဆုံးကတော့အလေးအကျင့်လုပ်ပါအိမ်မက်တွေကိုတံပိုးထားတဲ့အလေးအကျင့်လုပ်ပါDreams journal day no recordings day လုပ်ပါလို့အားပေးခြင်းနဲ့ပြီးတော့အားလည်းရက်တွေမှာ reflection time နေမှာပြန်ပြီးတော့တဲ့ dream journal ပြန်ဖတ်ပါကျမဆိုအမြဲပြန်ဖတ်တယ်ကျမရဲ့ dream journal ကျမအားတဲ့ချိန်နေမှာကျမဘေးတုန်းကဘယ်လိုအိမ်မက်တွေမှတ်ခဲ့တယ်အဲ့တုန်းကတော့အနက်တိတ်ပဲနားမလဲဒါပေမဲ့ကျမ reflection လုပ်ရင်စုသားရင်းနဲ့အဲ့ဒီအိမ်မက်အနက်တွေပြန်စဉ်းစားရင်းနဲ့ဟောဖေကငါ့ကိုဒီလိုမျိုးပြောချင်တာဖြစ်မယ်ဆိုပြီးဝိညာဉ်တော်ကကျမကာလတစ်ခုရောက်မှပြန်ဖွင့်ပြတဲ့အချိန်တွေလည်းရှိပါတယ်เนาะအဲ့တော့ကျမတို့ဒီအချိန်တော့ပေးရမယ်အရင်မလုံးနဲ့ဟုတ်လားကျမတို့ grow ဖြစ်လာတာနဲ့အများပို့ပြီးတော့လေအနက်အဓိပ္ပာယ်တွေကိုနားလည်လာမှာဖြစ်တယ်ဟုတ်ပြီအဲ့တော့ကျမတို့နော်ပိုင်းချပြီးသိဖို့ရန်အတွက်ကချက်ချင်းကြီးတော့အရာခက်သိမ်းကိုကျမတို့ပိုင်းချပြီးတော့မသိနိုင်ဘူးဖြစ်တယ်ဥပမာလူတစ်ယောက်နဲ့တင်ရင်းနေတဲ့အခါသူနဲ့စပြီးရင်းနေခါစမှာသူ့အတန်ကိုတင်မမှတ်မိနိုင်ဘူးဖြစ်တယ်နော်ဥပမာကျမနဲ့တင်နဲ့မရင်နေဘူးဆိုတော့တင်ကျမကိုဖုန်းခေါ်ရင်ကျမတင်ဘယ်သူလဲဆိုတော့သိမှာမဟုတ်ဆရာမကျမကိုမသိဘူးလားလို့မပြောပါနဲ့ဘာဖြစ်လို့ဆိုတော့ကျမတို့ရင်းမှမရင်နေတာအဲ့တော့အတန်ကြာယုံနေတော့တင်ဘယ်သူလဲဆိုတော့ကျမသိမှာမဟုတ်ကျမကိုတင်နာမည်ပြောပြဖို့လိုတယ်အချိန်ချိန်တင်နဲ့ကျမနဲ့စကားပြောပါများလာရင်တော့တင်ရဲ့အတန်ထုံးကိုကျမမှတ်မိလာပြီဖြစ်တယ်ပြီးတော့တင်ဘယ်လိုပြောရင်ဘာကိုဆိုလိုလဲဆိုတာကျမသဘောပေါက်လာဘာဖြစ်လို့လဲကျမတို့ရဲ့ယဉ်နေမှုကကျမ
မိတ်ဆွေပေးခြင်းနဲ့ message ကိုပို့ပြီးတော့နားလဲစေတယ်အဲ့ကျမနဲ့မရင်နေဘူးဆိုရင်တင်လဲကျမပြောခြင်းနဲ့ message ကိုနားလဲမှာမဟုတ်ပါဘူးအချို့လူတွေကအာကျမစာရစကားပြောတာအမြင်နဲ့ငါနားမလဲလိုက်ဒါပေမဲ့စီအားပေးခြင်းနဲ့ခဏခဏကျမတရားဟောတာနားထောင်ရင်ဘလောက်မြင်မြင်သင်နားလဲသွားမှာဖြစ်တယ်ဘာကြောင့်လဲဆိုတော့ကျမနဲ့ယဉ်နေတဲ့အတွက်ကျမရဲ့အတန်ကိုသယဉ်နေသွားပြီး flow ကိုသင်သဘောပေါက်သွားပြီးတော့ကျမ Bible တွေခုတ်လုတဲ့အခါဘေးနေရာကနေယူပြီးပြောတာလဲဆိုမိစေသဘောပေါက်သွားပြီးဖြစ်တယ်ဒီလိုပဲဖယားသခင်နဲ့သယဉ်နေလာရင်ဖယားရဲ့အတန်ကိုသင်ကျွမ်းလာလိမ့်မယ်ဖယားဘာကိုဆိုးလို့တာလဲဒီ symbols ကိုဖယားပြောတယ်ဆိုရင်ငါ့ကိုဘာကိုဆိုးလို့ချင်တာလဲတော့သင်ပို့ပြီးတော့သဘောပေါက်လာလိမ့်မယ်အဲ့တော့အရေးကြီးတာအချိန်ပေးရမယ်ယင်းဤကျွမ်းဝင်မှုဆိုတာကတရက်ထင်းနဲ့ကျမတို့ဖြစ်လာတဲ့အရာမျိုးမဟုတ်ပါဘူးယင်းဤကျွမ်းဝင်မှုဆိုအချိန်ပေးပြီးတော့တည်ဆောက်ရတယ်เนาะအဲ့တော့ကျမတို့ဖရာသခင်နဲ့လေဒီလိုပဲယင်းဤခြင်းနဲ့ဆိုရင်အချိန်ပေးပြီးတော့နေ့တိုင်းမှာတစ္ဆာရှိရှိဖရာနဲ့အချိန်ယူခြင်းနဲ့အရေးကြီးရယ်နေ့တိုင်းမှာနှုတ်ကပတ်တော့ဖတ်ခြင်းနေဆုတောင်းခြင်းနေဟာသိတ်ကိုအရေးကြီးရယ်အရာဖြစ်တယ်เนาะအဲ့တော့အချို့လူတွေเนาะကျမတို့တိုင်းရင်းသားတွေကျမတို့မလေးရှားမှာအတင်းတော့စတဲ့ကာလမှာတိုင်းရင်းသားအချို့တွေနဲ့ကျမတို့စကားပြောတဲ့အခါသူတို့ပြောတာကိုကျမနားမလဲသူတို့စကားအရင်ဝဲလွန်းလို့ဖြစ်တယ်ပြီးတော့သူတို့သုံးတဲ့အချို့စကားတွေကကျမအတွက်ကကန့်လန့်ကြီးတွေဖြစ်နေဥပမာဆိုပါစို့ကျမတို့သူတို့ကောင်မလို့ခေါ်တယ်နော်အဲကောင်မကလာခဲ့ဆိုတော့ဟဲကျမတို့ရန်ကုန်သူတွေကျမရန်ကုန်ကလာတာဆိုတော့ရန်ကုန်သူတွေအတွက်ကောင်မလို့သုံးတာအရင်ရိုင်းတယ်ဒါပေမဲ့တိုင်းရင်းသားတွေကကောင်မလို့ပြောချင်တာကမင်းကလေးလို့သူကဆိုလိုချင်တာအေးမင်းကလေးလာခဲ့လို့သူကပြောချင်တာနော်ဒါပေမဲ့သူ့အစီမှာစကားကမလောက်ဘူးလေနော်စကားကပြောင်းနေတဲ့အတွက်အေးမင်းကလေးလာခဲ့လို့ပြောချင်တယ်အဲကောင်မလာခဲ့ဆိုတော့နော်အာကျမအတွက်ကအရန်ခတ်တယ်ဒါပေမဲ့ဘာဖြစ်လဲသူတို့ ਨੇ ပေါင်းတာကြာသွားတဲ့အခါသူ့ရဲ့ symbol ကိုကျမနားလည်သွားတယ်သူကောင်မလို့ပြောတာကျမကိုသူရိုင်းချင်လို့မဟုတ်ဘူးမလေးစားလို့လည်းမဟုတ်ဘူးသူ့ရဲ့စိတ်ထဲမှာကအေးမင်းကလေးနော်ရှီပေါ့ပြောအင်္ဂလိပ်တွေမှာကရှီပဲရှိရဲ့ဟလာအဲ့တော့ကျမတို့ဒီလိုပဲသူတို့အတွက်ကကောင်မဆိုတာကကျမကိုလေးလေးစားစားနေစကားပြောရဆိုတာကျမကြာတော့နားလေသွားတယ်ဒါဘာကြောင့်လဲ relationship အကြောင်းအဲ့တော့ကျမတို့လေဖရာသခင်နဲ့ယဉ်နှီးတယ်ဆိုရင်ကျမတို့ဒီသူပြောလာတဲ့အရာတွေကိုနားလေလာမှာဖြစ်တယ်เนาะအဲ့တော့ပထမဦးဆုံးเนาะကျမစမ်းစာလေးဖတ်ချင်တယ်ကျမနဲ့အတူတူစမ်းစာတစ်ပိုက်ကိုအတူကဖရာဟိဘေဩဝါဒစာခန်းကြီး9အငယ်14မှာဒါမနေ့တုန်းကလေကျမခုတ်လုပ်ခဲ့တဲ့စမ်းစာဖြစ်တယ်ဒီနေ့မှလေကျမပြန်ပြီးတော့ဖတ်စီချင်တယ်ကောင်းကျိုးမကောင်းကျိုးကိုပိုင်းခြား၍သိနိုင်သောညံပေးတတ်သောအကြာအမြင်အတွေ့အဆန်များသောသူဒီဟုသောစုံလင်သောအရွယ်ရှိသောသူတို့မူကကြေခဲသောအစားစာကိုသုံးဆောင်ရကြ၏အဲ့တော့ကျမတို့ဒီတော့ဖရာရဲ့အိမ်မက်အနက်အဓိပ္ပာယ်တွေကိုနားလည်ဖို့ရန်အတွက်အကြအမြင်အတွေ့အဆန်းတွေကျမတို့ကောင်းမကောင်းပိုင်းခြားနိုင်တဲ့ဉာဏ်တွေစုံလင်သောအရွယ်ရောက်လာဖို့ရန်အတွက်တော့အချိန်ပေးရမယ်နော်သွားလာရမယ်ဟုတ်ပြီအဲ့တော့ကျမတို့ကိုဖရာကအတွေ့အကြုံအမျိုးမျိုးပေးလိမ့်မယ်သူ့ထံကနေလာတဲ့အိမ်မက်တွေရောနတ်ဆိုးထံကနေလာတဲ့အိမ်မက်တွေရောတခါတည်းမှာတော့နတ်ဆိုးထံကလာတဲ့အိမ်မက်တွေသည်နတ်ဆိုးကသင်ကိုတိုက်ခိုက်ခြင်းလို့ဖြစ်တယ်သင်ဖခင်နဲ့ပတ်သက်ပြီးကြီးထွားလာတဲ့ခါမှတော့၎င်းသင် ministry ကြီးထွားလာတဲ့ခါမှတော့၎င်းသင်ပို့ပြီးဖခင်ချစ်လာတဲ့ခါမှတော့၎င်းသူသည်တိုက်ခိုက်တတ်တယ်နော်ပြီးတော့နောက်တစ်ခုကတော့သင်ကိုယ်တိုင်ကလည်းအပြစ်ကိုနေရာပေးတဲ့အခါနတ်ဆိုးကိုဘဝတက်တာထဲမှာနေရာပေးတယ်မတရားသောမိထုံထဲမှာသင်ကိုယ်တိုင်ကမွေလျော်နေတဲ့အခါမှာနော်နတ်ဆိုးကအဲ့ဒီသူ့ရဲ့အိမ်မက်တွေနဲ့တိုက်ခိုက်ဖို့ရန်အတွက်လည်းပို့ပြီးတော့လွဲတယ်။ဒါကြောင့်မကောင်းတဲ့ရုပ်ရှင်ကြည့်တဲ့လူတွေကညအိတ်တဲ့အခါမှာလည်းအဲ့ဒီအရာတွေကသူတို့ရဲ့အိမ်မက်ထဲအထိပါလာတယ်။ဘာဖြစ်လို့လဲ။သူတို့ကိုယ်တိုင် ground ပေးလိုက်လို့သူတို့ကိုယ်တိုင်တကားဖွင့်ပေးလိုက်လို့ဖြစ်တယ်။ demonic activities တွေပေါ့နော်။အသက်တာထဲမှာနတ်ဆိုးဝင်ပြီးအလုပ်လုပ်ဖို့အတွက်တကားတွေဖွင့်လိုက်လို့ဖြစ်တယ်။အဲ့တော့အရေးကြီးတယ်။ကျမတို့ဒီနတ်ဆိုးရဲ့တိုက်ခိုက်မှုကတော့သင်မကောင်းတာလို့လို့မဟုတ်ဘူး။ဒါနဆိုးကသင်ရဲ့အနာဂတ်ကိုဖျက်ဆီးခြင်းလို့သင်ယုံကြည်မှုခံယူချက်တွေမှားစေခြင်းလို့ဖခင်တဲ့ကိုမချစ်ဘူးဆိုတဲ့ယုံကြည်မှုအမှားတွေဟဲ့လားဖခင်နဲ့ပတ်သက်ပြီးတော့စိတ်ချမှုမရှိစေတဲ့ယုံကြည်မှုအမှားတွေတိဆောက်ပေးခြင်းလို့မှားရွေးတဲ့အိမ်မက်တွေနဲ့တိုက်ခိုက်တာဖြစ်တယ်။ဒါပေမဲ့တခါတည်းမှာတော့ demonic dreams တွေကဘာကြောင့်လို့လာလဲဆိုကိုယ်တိုင်တကားဖွင့်ပေးလို့ဖြစ်တယ်။အဲ့တော့ဘယ်တော့မှတကားတော့မဖွင့်ပါနဲ့။အာမင်။နောက်ထပ်အရာတစ်ခုကတော့ကျမတို့ရဲ့စိတ်ကနေလာတဲ့အရာ။နော်ကျမတို့စိတ်ကနေလာ။ Okay ဒါဆိုပထမဦးဆုံးကျမစိတ်ကနေလာတဲ့အိမ်မက်ဆိုတာဘလိုမျိုးလဲနော်ကျမနဲ့အတူဒေသနာကျမ်းခန်းကြီးကအငယ်၃ကိုကြည့်စေချင်တယ်ဒေသနာကျမ်းခန်းကြီးကအငယ်၃မှာဒီလိုပြောတယ်အမှုများသောအဖြစ်အိမ်မက်မြင်တတ်တဲ့ကဲ့သို့စကားများသောအဖြစ်မိုက်သောသူ၏အတန်ကိုကြားရ၏တဲ့နော်အဲ့တော့အမှုများတဲ့သူကအိမ်မက်မြင်ရလိမ့်မယ်
Rudu Choria Pure. Hey, nearly a medi, a yed genie, not the moat harmony, the money, nay, the A mum yare to a media, mayara, so pure, Luchoria Pure. Mamare, the Zeta by many. The Gadia Machamaru met a choriga, Chamaru, low sound needed a yarija, Chamout and Yapio the Lube, came need a nilong sorrow, a mammatic a party bambia melle, Saint Only, a matima piammy and horror, a blue, the nilong dawe located to a. Tamecho though a mediga. A mumiado jam hope, paya the king, attention of Winyanoga, inspire Lopido, Winyano, absent thing with a carpio needed, a medile, she, okay? De Sagani lare, a magaro, pajangali, a mumiado jam. A lot of activity, salatin bomb, a low sum needed, a ya, I am yare yagani, lara pite. I mean, tomorrow, Bama Malope, Nilu yare, Luri, Mamma Hoda, Hola, or need I, Majamaruaro, low sound nijare, Musaune, Luale, Musaune, and no, Siboilo de Lugale, Siboilo, Tari Alon, yet dampipo yandra, Jamasolo Ramahobu. Damme, tomorrow, pine cha damme, than I a sigani lare, a mella, Payakins yani lare, a mella, so pine chayame. A palumio pine chabi thin, I malay, a medit him, no, or but a matta cugaro, tomorrow. The Sagani Lare, a Messura, Jamaru, a Mako, Jamaru Pianbiro, a Mamma Pideka, Nauni Manama, Sinjan Jiba. The A Maha, Ma, a coot the law, my low needed a yard in a pata bido, say swaving madala. No, a gay low, they a mega, then any name I located a yanne pata bido, sway lamb bido, a mamma a yapin needed. So you know that then Sagani Lare, a mapicum shenine. The mamma, ye, now that the cool, the nine ya palais, or then say gani lade, a magali, a mere and the canna go ye low a chuckle to a pop yara, shed. Oh, ma, Jama asa shall ne come as Jama ema man by melodilla. Only the many madam old ma, a matema, asa sani is what we jama ema mad. Valle is a jama canna goga. By sani looped and ya eight day chima. The me gong sam sarhara, asa shall ne dra. By Jansa, a de salam mugu, Jamaru canani sega chain it amala. A do sick teo, by gatua, pido sagapiore, hey, by sares. Jamai subconscious mind emma, Jamai matti sate emma, a lolo ne, Jamai canaya ain't even matti sate emma, twa we bow winnileso, by sares rehaga, winnile, and our a mega balo lile, reflect yellow lite, attend him a bon ye pipian polite a balo nileso, Jama a met emma. So well, Dibido, Sunny. D. A. Maka Payad King, Jamago, the caricomone, a yari, Juijan is a winny, a sense, and Jama Piami, and Nepian Yama, Mahoba. Pajamorelezo, da Jama ye, say ye, lo ye, say ye, pitchin, a yan, it, the signy, lo pit, that Jama say gani, lare, a map shit. But was Jama Paisani, a dwaja, Jama, a mago, mamma. Ero, a sasha in Totomia, a mago, mede, no, as Taisine Lure, she is solution, come, mamma, come and belo yar, no, balo less, Jamaru Totomia, a low, a mede. Ero, Jamaru Sekani, lare, a media, Jamaru cana goye, low at chattigo, reflect, loaded a yari, chete, or Jamaru pine chatti lo yare. Hello, Jamaru. Chodo ayariya le kana kwe lo achari kelo bodo le piaga. No Jamaru dia kwe biut harap shete. Oma Jamaru aimat hega ni biro. Jamaru kana kwe lo achari. Jamaru po biro the bo pao lare chini shi. Ani kama neglect lo lai po maho. Lilu shu lai po maho. Wa danga sega lare ya be zobi. Pongo bu ten sega le ten uzga biyo kwe de khadi ama bebo lo re. Hola ten pia ni re ayago. Oma ten hangenge li kere gani. A nine gen can care. Then Ludia, Quimel Lunayo. And I would then say Tema she, that may think good then Tenaronga, Quinlo Bibi Lutin. That may aim met him up, Bian Biro Araga, Polar. Then you can suggest him Araga Bian Polar. And come out, when you know a thing of Popiara mo, then you say got thing of Popiara. Dago, then a nins and Momho, Bian Miss Siva, not a gave any Lugo. Quimulo nine de bula, not a tame a drink and a shiny de la. A gay loot and quimulo de bu, de charis, the bian bido, biami, go go go, no, biami, pia, shima, ma bian wimbi, pubia molure, di lurigo, quinlo poyandra, lo ade. A thin say gapiola, a bail at a message dango, neglect lo po mahobu, no pale, nim bail like po mahobu, cho yari gale, jamaru gombo yandra, say gajamaru, sakapioni de yari shi. Damn it.
Loka dari lumiu matui bane, psychiatrist ni lumiu matui bane. Teru apa lu tui le soye, seka piore ayau pe teru na thang ni. Wujud no piore ayau teru na matang. Emat dia payah siya lara, mahu pulu cuat ni. Emat dia ngaya sey suai lu mata, ayat aku lewe mahu. Sade sey suai bi mata emat surale shibare. Tapi payah dekhi, wujud no apa yang popiare emat dia le shire suaku, memezi cuma pade. Cuma kurai mian emat kebi. Jom urusan sari apa kurilah mian imak heb, mesti tengah lembah, payah kan popiar imak imak naik di rapsete. Amin. Rob puma apa? Nampak maru imak apa popiar le solusi ni? Nampak maru net ni kalau kiri muri popiar amiare, ubah maten air ni maten sahaja le sah sah. Niaja enten piar miro imak mere, ni ma pizza sahaja le soi, then niaja ma piar mi imak mere. Pizza ma sahaja no pizza sahing umi miten sahchen kiri soi, then subconscious mind air ia aku restore tuah store lo thale, then thap miro air memory. อยู่เนี่ยมาพี่มีเพื่อนเยอะแล้วเราตัวเองทุกสุดท้องขันจะมาลูบาบูพิซซ่าซานี่ละบาวุ่นยี่อะไรแบบนี้เลยลูกจะมาเอามาเมียบ้านเนี่ยอเมริกาอะไรซึ่งซาบ้าซึ่งจะมาเนาะแต่มาเมียเขามาพิซซ่าบาลังอะไรเนี่ยมาพิซซ่าเนี่ยพัตตาวิสเวลันอาชีดละเนาะซาตัวเองก็พี่มีบ้านแต่ขาดยังมาแต่เราวุ่นยี่อะไรแบบนี้มาเอาบุตรเองสิกาแต่สเวลันเกเรียร์อยู่พี่มีเพื่อนเลยอยู่ที่เลยเนาะมาแต่จีเกเรียร์อยู่เช่นเนี่ยไอจีเกเรียร์อยู่เช่น
မတွက်စေချင် တင်ကဒီရုပ်ရှင်ကြည့်ခဲ့တာဖြစ်တဲ့အတွက်ဒီရုပ်ရှင်မင်းသားမင်းသမီးကိုပဲသင်ပြန်မြင်မှာပေါ့เนาะအဲ့တော့အရေးကြီးရယ်ကျမတို့ကိုယ့်ရဲ့အိမ်မက်တွေကိုပိုင်းခြားပြီးတော့ကိုယ်တိုင်စတာဒီလုပ်ဖို့ရန်အတွက်လိုအပ်တယ်เนาะပြီးတော့နောက်တစ်ခုကတော့သင်တွေ့ခဲ့တဲ့လူတွေနဲ့ပတ်သက်ပြီးတော့သင်ဆွဲလန်းနိုင်တယ်เนาะအဲ့သင်က conference တွေသွားတက်တဲ့ခါ conference က speaker တွေကိုအိမ်မက်ထဲမှာမက်တာဖခင်ကကျွန်တော်ဘိတ်သိမ်မပေးခြင်းမူးတဲ့နဲ့မဟုတ်ပါဘူးဖခင်ကမိတ်ဆွေကိုဘိတ်သိမ်ပေးခြင်းနဲ့ conference က speaker ဖခင်ပြီးတော့အိမ်မက်တစ်ခုတည်းနဲ့လေစကားပြောတာမဟုတ်အချို့လူတွေအိမ်မက်ထဲမှာဟိုသူကြတော့ဘိတ်သိမ်ချင်းခံရတယ်ဆိုတော့အိမ်မက်ထဲမှာမက်တယ်ကျွန်တော်ကြတော့မမက်ဘူးအိမ်မက်တစ်ခုတည်းနဲ့ဖခင်အဲ့တင်စကားပြောတာမဟုတ်ဘူးလေအချားနီးလန်းနေနဲ့လည်းတင်စကားပြောနိုင်တယ်တင်ဘိတ်သိမ်တယ်ဆိုစံစာနဲ့လည်းပြောထားတယ်ဘာလို့စံစာကိုကြားရတဲ့မယုံရတာလဲเนาะအဲ့တော့အိမ်မက်ကဖခင်စကားပြောတဲ့
lan တစ်ခုဖြစ်တယ်အဲ့တော့နားလေသဘောပေါက်ဖို့ရန်အတွက်လိုအပ်တယ်အာမင်ပြီးတော့နောက်တစ်ခုကတော့ကျမတို့အိမ်မက်တွေကကျမတို့စိတ်ဆွဲလန်းခဲ့တဲ့အရာတွေကိုဖော်ပြတာများတယ်အဲ့တော့သင်လူတွေနဲ့ပတ်သက်ပြီးဆွဲလန်းခဲ့တဲ့အချို့အရာတွေဒီနေ့အတွင်းမှာဖြစ်ချင်မှဖြစ်မယ်ဒီလအတွင်းအရာတွေလည်းဖြစ်နိုင်သလိုပြီးခဲ့တဲ့အတိတ်ကာလကနှစ်ကအရာတွေလည်းဖြစ်နေနိုင်တယ်ဒါပေမဲ့အဲ့အရာတွေကသင် memory ထဲမှာအများကြီးဆွဲလန်းနေတဲ့အရေးကြီးတဲ့အဖြစ်အပျက်အချို့တွေဟုတ်လားအရေးကြီးတဲ့ဒီခံစားချက်အချို့တွေကသင် subconscious ဆိုတဲ့မသိစိတ်ထဲမှာ store လုပ်ထားတာဖြစ်တယ်တိမ်းထားအဲ့ဒီအရာတွေကသင်အိတ်နေတဲ့အချိန်မှာပြန်ပြီးတော့သင်အိမ်မက်ထဲကိုပုံရိပ်အနေနဲ့ရောက်လာခြင်းဖြစ်တယ်โอเคအဲ့ဒါဆိုရင်တော့မိတ်ဆွေသဘောပေါက်ပြီလို့ထင်တယ်အဲ့တော့ကျမတို့ကိုယ်စိတ်ကလာတဲ့အိမ်မက်တွေနော်မများပဲနဲ့ဖျားစီကလာတဲ့အိမ်မက်တွေများများကိုမက်ချင်တယ်ဆိုတော့ဘာလုပ်ရမလဲကျမမနေ့ကလည်းအကြံဉာဏ်ပေးခဲ့ပါတယ်ကောင်းတဲ့အကောင်းဆုံးနိလန်းကတော့နှုတ်ကပတ်တော်ကိုဆင်ခြင်ပါ။နော်များများသင်ဟာနှုတ်ကပတ်တော်ကိုဆင်ခြင်းနဲ့ဆိုရင်သင်အိမ်မက်ထဲမှာဝိညာဉ်တော်ရဲ့ဖော်ပြခြင်းတွေနဲ့ပြည့်တဲ့အိမ်မက်တွေသင်များများမက်လာလိမ့်မယ်။ဒါပေမဲ့ဒါတော့မှကျမတို့ရဲ့ဒီစိတ်ကနေပြီးတော့မက်တဲ့အိမ်မက်ဆိုတာတော့ကျမတို့ရှိနေအောင်မှာပဲဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ဒေသနာကျမ်းမာကပြောထားပြီးသားဖြစ်တယ်။အမှုများသောအဖြစ်အိမ်မက်မြင်မက်တတ်တယ်တဲ့။နော်အဲ့တော့ကျမတို့ဘေးအိမ်မက်တွေကကျမတို့စိတ်ကနေလာလေဆိုတာကူတာကျမတို့ပိုင်းခြားတက်ဖို့ရန်တော့လိုအပ်တာဖြစ်တယ်။โอเคအဲ့တော့ကျမတို့စိတ်ကနေလာတဲ့အိမ်မက်တွေမမက်ချင်ဘူးလို့တော့ကျမတို့ပြောလို့မရဘူး။ဘာလို့လဲဆိုတော့သင်ဟာစိတ်ရှိနေသေးသရွေကတော့စိတ်ကနေလာတဲ့အိမ်မက်တွေလည်းမက်နိုင်သေးတယ်။ဒါပေမဲ့ပိုပြီးတော့ဖျားစီကလာတဲ့အိမ်မက်တွေများများမက်ချင်နေဆိုရင်တော့ဖျားသခင်နဲ့များများတွားလာပါများများဝိညာဉ်တော်နဲ့စကားပြောပါအိတ်ခါလီချိန်နေမှာနှုတ်ကပတ်တော်နဲ့များများအချိန်ယူပါလို့ကျမအနေနဲ့အားပေးခြင်းလဲဟုတ်ပြီဒုတိယအနေနဲ့เนาะကျမတို့
မှားရွဲ့တဲ့အိမ်မက်နော်ဒါမှမဟုတ်ရန်သူဆီကနေလာတဲ့အိမ်မက်တွေဘယ်လိုမျိုးကျမတို့အဲ့လိုအိမ်မက်တွေမလေးရှိတယ်လဲနော်အထူးသဖြင့်တော့ကျမတို့လာတဲ့ပုံနှစ်မျိုးရှိရမှားရွဲ့တဲ့အိမ်မက်ကပထမတစ်မျိုးကတော့အချို့လူတွေကကိုယ်အဲ့ဒီအိမ်မက်ကိုမမက်ဖဲနဲ့မက်တယ်လို့မျိုးဟန်ဆောင်ပြီးပြောတဲ့လူတွေရှိတယ်လောကကြီးမှာနော်အဲ့ဒါမှားရွဲ့တဲ့အိမ်မက်လို့ခေါ်တယ်အချို့လူတွေကအချ
no so chano wo a long a dollar 1000 si a lun we the ya me a ra so yin tin no phaya thakin kaung chi pay me lo pyo de jama ro ai ai mat ko jama da a lo myo tu pyo de so jama sin chin ma phit de jama no ko bat dor the ma a lo myo poun san ne a mu ro saung ni wo phaya thakin a long ma lo pa bu no jama ro ti bo yan twat lo de no ko bat dor ne san chin ne ai mat di lu re pyo la khe yin then when you ha no go back to sinchin bo yan twa lu re so ra go tadi tha ba ba me pi lo acho lu re ja ro tharo kaung jo twa a ri aim mat de go a thong cha de tu le shi de no hout de tu aim mat go ro de ge mat ba de no tu aim mat the ma tu go lu re ga dollar 1000 si la bi alun we thae ra go tu mat yin mat ma ba da ba me mait sui nilan no a ri aim mat go anat pyan ne nilan ga Mamani will pet it. Babule, pay again, pay two woma, a long way, a ten a gem a cow kind, chance are in my beauty. Say the na, say never tear me a long way, no, a row, Jamarudi. General would dollar the towns a long way, tailo yare, so raga, Kesamishi de, tear ma gongji yame, so a da balo that manipulate lo de lo corre, Ludia would taint shoulder, Ludia would nin dam lo buzo in Damiana and busore, taint shoulder say ne. ဆက်ဆန်ခြင်းဖြစ်တယ်အဲ့အဲ့လိုမျိုးပုံစံနဲ့ကျမတို့ကအမှုတော်ဆောင်လို့မရဘူးရပါမားလေနီလန်းမားတယ်နော်သူအနက်ပြန်နဲ့နီလန်းမားတယ်ဟုတ်တယ်သူအိမ်မက်မှာမှာပါသူအိမ်မက်ထဲမှာလူတွေဒေါ်လာ1000စီလာအလုံးဝေးထည့်တာဖြစ်မှာပါဒါပေမဲ့ဖျားခင်သူ့ကိုအခြားသောမက်ဆေ့ချ်ကိုပေးတာဖြစ်ကောင်းဖြစ်နိုင်တယ်ဥပမာအနာဂတ်မှာသူဟာလူတွေမြောက်များစွာကြီးကောင်းကြီးပေးခြင်းကိုခံရတဲ့အမှုတော်
ကိုပြန်ခြင်းတဲ့ဟာကြီးကိုကိုယ့်ကိုဆွဲပြီးတော့မပြန်နဲ့ကိုကောင်းကျိုးအတွက်ပဲเนาะကိုကိုကျိုးကိုကြည့်ပြီးတော့အသင်ကောင်းကျိုးအတွက်တော့ဖះအိမ်မပြီးတာမှန်တယ်ဒါပေမဲ့အနက်ပြန်နဲ့အခါမှာအတ္တကြီးစွာနဲ့ကျမတို့ သုံးချဖို့ရန်အတွက်ကိုကျိုးအတွက်အသုံးချဖို့ရန်အတွက်အိမ်မက်ကိုအနက်ပြန်လာမျိုးမဖြစ်စေနဲ့ပြီးတော့ကျန်းစာရင်နီလန်းနဲ့ဆန့်ကျင်ပြီးတော့အနက်ပြန်လာမျိုးမဖြစ်စေနဲ့အဲ့တော့ဒီအိမ်မက်တွေကဘယ်လိုမျိုးအိမ်မက်လို့ခေါ်လဲမာယွန်းတဲ့အိမ်မက်လို့ခေါ်အိမ်မက်ကိုမာယွန်းစွာအနက်ပြန်လေလို့ခေါ်တယ်ပြီးတော့နောက်တစ်ခုကတော့ရန်သူစီကနေလာတဲ့အိမ်မက်ဖြစ်တယ်အဲ့ရန်သူစီကနေလာတ
ဒီအိမ်မက်မပြီးတဲ့အခါမှာတင်းအသက်ရှူလို့မရအောင်တော့တင်းကိုလှုပ်တာမျိုးเนาะစသဖြင့်ကြောက်ရွံ့စရာကောင်းတဲ့အိမ်မက်ဒီအဖြစ်ရန်သူကတင်းကိုနှောက်ရှက်တတ်တယ်အထူးသဖြင့်အဲ့ဒီအိမ်မက်ကိုမက်ပြီးရင်တင်းဟာစံစာနဲ့စန့်ကျင်တဲ့ယုံကြည်မှုတွေခံယူချက်တွေလှုပ်ပြတ်တတ်တယ်အတင်းဒီအိမ်မက်မက်ပြီးတဲ့အခါမှာတင်းစင်ချင်မှာတင်းရဲ့စိတ်နှလုံးထဲမှာတင်းရဲ့အနက်ပြန်ပြန်ဘလ
အဲ့ဒီအိမ်မက်ကနတ်ဆိုးစရာလာတဲ့အိမ်မက်ပဲ။ဘာကြောင့်လဲဆိုတော့ဖခင်ခင်တဲ့ဘဒုံးမှာသူ့ရဲ့အမှုတော်ထဲမှာထွက်စီခြင်းမှုသူ့ရဲ့အမှုကိုထားတစ္ဆာရှိစွာအဆုံးထိတိုင်အောင်လုပ်စေချင်တာဖြစ်တယ်။အာမင်။အဲ့တော့ကျမတို့ဒီဘာဖြစ်သိနိုင်တယ်လဲ။အဲ့ဒီအိမ်မက်ဒီတင့်ကိုချောက်လန့်နေတင့်ကိုကြောက်ရွံ့စေပြီးတော့ ဘာဆုံးမှာ my unique can you just so re wrong doctrine no wrong mindset ကို ပိုင်ဆိုင်သွားစေတယ်သိကြတာယန်သူစီကနေလာတဲ့အိမ်မက်မျိုးဖြစ်တယ်ဟုတ်လားအဲ့တော့ကျမတို့ဒီယန်သူရဲ့เนาะတိုက်ခိုက်ခြင်းကိုခံရတဲ့အခါမှာတိဖို့ကအဲ့ဒီအိမ်မက်စိုးတွေမတ်တဲ့အခါမှာတိဖို့ကအဲ့ဒီအိမ်မက်တွေကိုကျမတို့ဒီဆူတောင်းခြင်းနဲ့ဖေရှားဖို့ရန်အတွက် အခွင့်တကူအာနာရှိတယ်ဆိုတာသိရမယ်။ယေရှုရဲ့နာမ၌အဲ့ဒီအိမ်မက်ဆိုးတွေရဲ့အထဲကနေတင့်ဟာလွတ်မြောက်နိုင်တယ်။အဲ့ဒီယုံကြည်သူတွေကကိုယ်မှာရှိတဲ့အခွင့်အာနာကိုသဘောပေါက်ပြီးအသုံးပြုရမယ်။အချို့လူတွေကကျမတို့ပြောဆရာမရေကျမတို့တစ်ချိန်လုံးအိမ်မက်ဆိုးတွေပဲမတ်နေတယ်။ကျမတို့ပြောခြင်းနဲ့အိမ်မက်ဆိုးမတ်တဲ့အချိန်မှာတခါတည်းဆူတောင်းလိုက်ပေါ့ယေရှုနာမ၌ထွက်သွားဆိုရင်အိမ
ဘာလို့တင်တညလုံးနဲ့ဆိုရင်နှိမ့်ဆက်ခြင်းခံနေတာလဲအိမ်မထဲမှာပင်လင်းတင်ကိုနှဆိုးနှိမ့်ဆက်တဲ့ရောက်တင်ခံစရာအကြောင်းမရှိဘူးအဲ့လိုပြောလို့နှဆိုးတင်ကိုမနှိမ့်ဆက်နိုင်ဘူးလို့ကျွန်မမပြောဘူးအိမ်မထဲကနေတစ်ခါတည်းရမှာလာပြီးတော့ချင်းချောက်တတ်တယ်ဒါပေမဲ့ချင်းချောက်တဲ့အခါမှာအခွင့်အာဏာနဲ့သင်ဖေရှားဖို့လိုတယ်ကျမတို့လေတခါတလေမှာအချို့တော့နေမြေတွေမှာမြန်မာပြည်မှာကျမတွားရမှုဆောင်တဲ့ချင်းတွေမှာအဲ့ဒီနေမြေရဲ့နှဆိုးကလာပြီးအိမ်မက်ထဲမှာကျမတို့၆လန့်နာရီရှိတယ်နော်လာပြီးတော့တိုက်ခိုက်တာတွေရှိတယ်ဒါပေမဲ့ तू နေ့တိုင်းကျမတို့တိုက်လို့မရဘူးနော် तू လာဆက်ဆချင်းမှာလာပြီးတော့နော်ဒါစိန်ခေါ်တာဖြစ်တယ်အဲ့တော့ကျမဆူတောင်းနေဝိညာဉ်တိုက်ပွဲဝင်ပြီးတော့ယေရှုနာမနဲ့ဖေရှားတယ်အသွေးတော်လေးကျမကိုကျမသုံးလင်းတယ်ကျမရဲ့အိမ်မက်ကိုကောင်းချီးပေးတယ်နောက်နေ့မှာထပ်ပြီးတော့ညင်းစေခြင်းမခံရတော့အဲ့တော့နှဆိုးကတော့တိုက်ခိုက်နိုင်တယ်ဒါပေမဲ့တစ်ချိန်လုံးတင်းတိုက်နေတာတော့မဖြစ်နိုင်ဘူးဘာလို့တင်းဟာတစ်ချိန်လုံးသူညင်းစေလို့ရနေတယ်ဆိုရင်တင်းဟာတင်းအခွင့်အာဏာတင်းအသုံးမပြုလို့ပဲဖြစ်နိုင်တယ်အဲ့တော့စတင်ပြီးတော့တင်းအခွင့်အာဏာအသုံးပြုပြီးတော့အဲ့နှဆိုးရဲ့တိုက်ခိုက်မှုကိုပြန်လဲပြီးတွန်းလှန်ဖို့ရန်အတွက်လိုအပ်တယ်အာမင်တိုက်ခိုက်နိုင်တယ်ဒါပေမဲ့တင်းတွန်းလှန်ဖို့လိုအပ်တယ်အရေးကြီးတာတင်းသက်တာမှာသူနေရာယူလို့ရတယ် legal ground မရစေနဲ့အပြစ်ကိုလုတ်ထားပြီးတော့တင်ဟာအသက်ရှင်မယ်ဆိုရင်တော့သူနေရာယူဖို့ရန်အတွက်သူဟာအခွင့်အရေးနေမှာပဲဖြစ်တယ်။နော်အဲ့တော့သတိထားပါအားပေးပါစေ။ပြီးတော့နောက်တစ်ခုကတော့ကျမတို့ရှင်ယောဟန်ဩဝါဒစာတတိယဆောင်ခန်းကြီးတဲ့အငယ်နှစ်မှာပြောထားတဲ့အတိုင်းပဲအချင်းချင်းသူတင်းစိတ်နှလုံးသည်ကောင်းစားတဲ့ကဲ့သို့တင်းသည်အရာရာ၌ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိမိကြောင်းကဆုတောင်း၏အရေးကြီးပါတယ်။ကျမတို့အသက်တာထဲမှာနှလုံးသားမကောင်းစားဘူးဆိုရင်အိမ်မက်တွေကလည်းကောင်းစားမှာမဟုတ်ဘူးဖြစ်တယ်။နော်အဲ့တော့ကျမတို့နှလုံးသားကအမြဲတမ်းမှလူတွေကိုမကောင်းမြင်လူတွေနဲ့ပတ်သက်မကျေနပ်အမြဲတမ်းမှ negative တွေနဲ့ပဲပြည့်နေတယ်ဆိုရင်ကျမတို့ရဲ့အိမ်မက်တွေထဲမှာလေသင်ဟာအမြဲတမ်းမှလူတွေကိုမကောင်းမြင်တဲ့အိမ်မက်တွေပဲမှတ်နေလိမ့်မယ်။ဘာဖြစ်လို့လဲသင်စိတ်နှလုံးမကောင်းစားတဲ့အတွက်အရာရာမှာသင်ဟာမကောင်းစားနိုင်ဘူးဖြစ်တယ်။ဥပမာဆိုပါစို့ခုနပြောတဲ့နော်ကျမပြောတဲ့ဥပမာလေးလို့သူဟာလူတွေကိုသူ့ရဲ့အိမ်မက်ကိုသူဟာမာယွန်းဆောင်နဲ့နော်ငါစီမှာအလုံးဒေါ်လာတယောက်တစ်ထောင်စီအလုံးွေထည့်ရင်ဖခင်ကမင်းတို့ကောင်းကြီးပေးမယ်လို့သူပြောလိုက်တယ်ဟုတ်လားတကယ်တော့သူ့ရဲ့အိမ်မက်ကဖခင်ကအဲ့ဒီလိုဆိုလိုချင်တာမဟုတ်ပါဘူးဒါပေမဲ့သူ့စိတ်နှလုံးမကောင်းစားတဲ့အတွက်သူ့စိတ်နှလုံးကလူတွေအပေါ်မှာသူမြင်တဲ့အမြင်တစ်မျိုးဖြစ်နေတဲ့အတွက်ကြောင့်သူ့ရဲ့အိမ်မက်အနက်ပြန်ခြင်းဟာလည်းမာယွန်းသွားတာဖြစ်တယ်အရေးကြီးရယ်ကျမတို့ဒီနှလုံးသားမှန်ကန်ဖို့ရန်အတွက်လိုအပ်တယ်အာမင်အဲ့တော့ကျမတို့ဟုတ်တယ်အလွန်ငွေနဲ့ပတ်သက်ပြီးတော့လည်းအနေငယ်ဒီနေရာမှာပြောခြင်းတယ်အလွန်ငွေတွေဒီတခါတည်းမှာကျမတို့ဟုတ်လားအချို့ prophet တွေကပြောတယ်အဲကျွန်တော်ခမားစိန်ပေးတာကျွန်တော်မြင်ရတယ်အဲ့ဒီစိန်ုံပေးတဲ့အခါမှာခမားအရန်စီးပွားတက်သွားတာကိုမြင်ရတယ်ဆိုပြီးတော့အချို့လူတွေကလာပြီးတော့ပြောတတ်တယ်အဲ့ဒီအခါမှာသင်ဆူတောင်းပါနော်ဖရာသခင်ထံမှာလည်းဆူတောင်းပါပြီးတော့နောက်တစ်ခုကသူ့ကိုပဲပေါ်ပြပြီးတော့ဖခင်ဘာဖြစ်လို့တင့်ကိုမပေါ်ပြတာလဲเนาะအဲ့ဒါစဉ်းစားစရာဖြစ်တယ်အဲ့တော့အဲ့လိုမျိုးတင့်လာပြောရဲဆိုပြန်ပြောပြလိုက်ပါတင့်ကိုဖခင်သခင်ပေါ်ပြတယ်လို့ပဲကျွန်တော်ကိုဖခင်သခင်ပေါ်ပြတယ်ဆိုရင်တော့ကျွန်တော်ပါဝင်မယ်ဟုတ်လားအဲ့တော့သူ့ကိုပေါ်ပြတယ်လို့တင့်ကိုလည်းဖခင်သခင်ပေါ်ပြဖို့လိုတယ်တင့်ရဲ့အထဲမှာငြိမ်သက်ခြင်းရှိသလားတင့်ရဲ့အထဲထဲမှာဖခင်ကိုယ်တိုင်ကိုလာရောက်ပြီးတော့စကားပြောသလားဆိုတာမျိုးကိုကျွန်တော်တို့ဆင်ခြင်ဖို့ရန်အတွက်တင့်ကိုအရေးကြီးရယ်အာမင် personalအတွက်လေကျမတို့အလူငွေတွေထည့်လို့ရပါတယ်အမှုတော်ဆောင်တွေကိုထည့်လို့မရတာမဟုတ်ဘူးထည့်လို့ရတယ်ဒါပေမဲ့တင့်ထဲမှာငြိမ်သက်ခြင်းရှိရမယ်ဝိညာဉ်တော်နှိုးဆော်တဲ့အရာရှိရမယ်နော်သူတို့တောင်းလို့ပဲမဟုတ်ဘူးကို့ရဲ့အထဲထဲမှာလေငြိမ်သက်ခြင်းနဲ့ဝိညာဉ်တော်ရဲ့စကားပြောခြင်းရှိဖို့ရန်အတွက်တိတ်ကိုအရေးကြီးရယ်ဟာလေလုယကျမအမြဲတမ်းပြောတယ် double confirm အမြဲတမ်းလုပ်တယ်ဖခင်က तू အပြင်လဲစကားပြောတယ်လို့ကို့ရဲ့အထဲထဲမှာလေဖခင်ကစကားပြောတယ်ကို့ထဲမှာစကားပြောတယ်လို့သူအဖြစ်လေဖခင်စကားပြောနိုင်တယ်ဟာလေလုယာအာမင်โอเคအဲ့တော့နောက်တစ်ခုကတော့နော်အိမ်မက်မက်တဲ့လူတွေသတိထားရမယ့်အချက်နော်အဲ့ဒါကတော့ကျမတို့ဒီအိမ်မက်အပေါ်မှာအမြဲတမ်းမိခိုးပြီးလို့သွားလို့မရတချို့လူတွေကကိုတော့ဒီနေ့မှာကျွန်တော်ဘာလုပ်ရမလဲဆိုတာအိမ်မက်အဖြစ်စကားပြောပါမိတ်ဆွေအဲ့ဒါတိတ်မှားတာဖြစ်တယ်ဘာလို့လဲကျမတို့ကအိမ်မက်ကိုမိခိုးပြီးနေစဉ်ရှောက်လှမ်းရမှာမဟုတ်ဘူးဖခင်စကားကိုမိခိုးပြီးနေစဉ်ရှောက်လှမ်းရမှာဖြစ်တယ်အာမင်ဒီနှုတ်ကပတ်တော်ဟာကျမတို့ရဲ့နေစဉ်အသက်တာကိုလမ်းပြပေးတော်အရာအဲ့တော့အိမ်မက်ကနေပြီးတော့ကျမတို့ကမိခိုးပြီးသွားလို့မရဒီနေ့ဘာလုပ်မလဲဒီနေ့ဘာစားမလဲဒီနေ့ဘေးကိုသွားရမလဲဆိုတာကိုကျမတို့ကအိမ်မက်ပေါ်မှာတည်ဆောက်လို့မရအချို့ကငါ့ကိုအိမ်မက်နဲ့ဖခင်ဘာမှမဖို့ပြလို့ငါဒီနေ့ဘာမှမလုပ်တော့ဟေးမိတ်ဆွေဒါတိတ်မှားတဲ့အရာဖြစ်တယ်အဲ့တော့အိမ်မက်မက်တဲ့လူတယောက်အနေနဲ့ကျမတို့ဒါကိုသိထားဖို့လိုအပ်တယ်နောက်တစ်ခုကတော့အိမ်မက်ကနှုတ်ကပတ်တော်နဲ့ညီသလားเนาะနှုတ်ကပတ်တော်နဲ့ညီတဲ့အိမ်မက်ဖြစ်တယ်ဆိုရင်တော့မိတ်ဆွေအသက်တာမှာခြေလှမ်းလှမ်းမှုဖြစ်တယ်နောက်တစ်ခုကတော့ကျမတို့သိဖို့ရန်အတွက်ကဖခင်သခင်ကတစ်ခါတည်းမှာကျမတို့ကို
aimat tema chain chao mu rine le saka pyo tat par de no upama abimelet me abraham ye meima ko yu de atwa chang phaya ga tu aimat la pi de akha ma nyin nyin ta ta ne la ma pi ba phaya ba pyo le tin ha tei lu phit de lu la pyo de ha mai sui tin tei me lu chan sa de ma aimat mat de so lo tei ja de chuma lu so sa na so sia la la be lu tan pi lo tabo pao lai ma da be phaya kan ba chang mu lu tu ko ai chain chao mu saka ne la pi pyo de le ba lo so tu wa Mayongji do pibido, payao, ayom aside lu pededra. Mayongji do pillo, payalo, pura mo, a diga payao, ayom asilo. A yongji do rele, payao, ayom asign, a cho lens yak on a met in a paya, pianizaga pioda, barule, throw attention, you yo, pio, maya. Hey, hey, lo, coim ya, hey, lo, no, alo, oma, beyara, chua, ala, ero payaga, lu ye, attention, will lu gene, a kama, the cardiama, a chodo, a metia. Chowlane, no, a mem mune, la dette. Tabby me, pay out the candy, a pimelo, any amave mataba, minty, melo, pio, mepiando, papile, sepiros gapure, to appure, guru bajongle. Ekama Abraham, no, Abraham, may majong, Abraham, may mago, taint tare at raja, theo, the nano alurio, ha, amingla pities, rejong, pay a sepure. Ekama, balloon, nilan, and lumyon, I'm lays, re yawa. Paya sepido, nilan bide. A payas yanilare, amen, man is so ye, a mirama, lumyau yan nilan she. The bobamla, a nasos yalare, amen, a payas yalare, a maga qua chara arabe. Payas yalare, a maga de carte yama, chowna mu bare, so in a machamaru a pity, nounda yabi, bian lame, so ye, lumyau chins ore, mio linjan, a miran, nama balare. A me yenduz yalare, a maga tata thing with nyens age may pity. Nienzeje aimat tatat pe da so tin ti bo lo de da ha phaya thakin si ya ni la de aimat ma hou phu so re ya go juma ro ti bo yan twa lo at de a ro mait swe juma ro a long di aimat mat nai ne juma yong ji ba de a chho lu ri le sa bi ro aimat mat ni de du ri shi ye da mae a chho lu ri le a khu di aimat ma mat ti de du ri shi ye da mae pyo pya jan ne phaya thakin ha tu saka pyo de ni lan ne a mya ji de ma aimat a phyin saka pyo ba de Yola Pukate, Prophet Puja Diamond, Nang Galama, Naya Winning, Lumio de Garu Pomaton Lambio. Tangere Duriha, you buy your Niajame at the Jue Duriha, and make a medi um yam majame. Any Prophet Puja, Ludine to a pshed, or a medi Ludine mana in the Lalu, Mace Jamal, Mame Soye, Jamagaru, Ludine, Payasiani Lare, a medi. Manine, which my young chi, although any jans out, which my young lopiate, or tomorrow along Piakin Tangani Bureau, young chi out, Piakin Jamarugo, Sagapio Labi, a medi which marrow the pine china in Yam Janani Pizong Abu. They attain it of Chilam, ho, Josa Biro Payai, a lila, thin you yame, Yinni lali, then four with the wobble lali, Pietuame. Hallelujah, Jamakanala makes you suit down Bajan. A papi ad can be gongi billa suit down mare. Dinim a bow in a jarre, tada midi day of chinsi at the dama. Winyan of Pia, a medi apian sagapio romuba. Throne through him at the dama. Piad can piojin a yari, chen city, mien lanziba. Winyam nesidi, puinziba. Winyan nari jaziba. A matema, gurotanga lare, sagari, gurotangani lare, message di, mien mat lava mija. Gongji billa suit down mare, papiad can. Through the Amadigum Yemedicamale, Jongji Chin at Chilan Lane to Repusiva, Amadigum Yemedicama, no go better, and Nepjan I mumazaba, Winion of Pobiare, and Nepjan I mumazaro muba, Guro, Guru Nila, and I sell a loose on my boy and Mazaro muba, the Yama Lamaluven, Payai, Ludo, Lane, my Shaw Lane, I need to repiba mija, second and a suit down a kama, ye shupiana mana, Gongji billa, suit down mare pa. Amen. Jesus, the name, a young chinsy dangle, Piatkin, Zagabio, Bazi, Pia Zaga, up in Gongji, Kanzaya, to be Pibazi.